Chimaru so yuli sapame. Di pinyan nam yogo tia na witi pipo so bio. No akia the lone dressera. Di zayama pare so yulia. They ma piezo ma u dajang masu sao gani puso piabame. Masu sao samyana tose ne to. Samyana tose ne to ma drivala. Jinyan namyogo tia nai, we ti pipo, noa ekia de long duet. Tamaso mason ya duvala. Samyana doze doma. Duvino. Baligo de kaujama puzo piavame. Da dan, batama, se de na. Di dan, dutia, se data. Nama, datia, se de na. Atan stota sedata. Adudu puzo diama. Dadan batama sedina. Didan dudia sedata. Naman batama sedina. Atan stota sedata. Not a call out to puzo diama. Dadan batama sedina. Didan dudia sedata, naman dadia sedina, atan stota sedata. Aga, nyama lo jama ayen puso piabame. Noa hudo, biso ban dada yongo ayong piu yue, batama toda dwara witi pie e. Jama mesem ya puso jiva. Noa hudo, biso ban tada yongo, ayong piu yue, batama toda dwara witi pie e. Lonle bido, a date, noa hudo tada yongo, ayong piu yue, toda dwara witi asendo laito, dadenu witaka, mano dwara witi pie e. Lonle bido, a day, noa hudo, dada yongo, ayong piu yue, dada dwara, witi asendo laito, dada nu witaka, mano dwara, witi pie e. Noa hudo, nama pinyako, ayong piu yue, dada, mano dwara, witi pie e. Noa hudo, nama pinyako, ayong piu yue, Doda mano dwara witi pie e. Noa e kanda pinsaka dra ata pinyako ayong piu yue. Doda mano dwara witi pie e. Kanda pinsaka dra ata pinyako ayong piu yue. Doda mano dwara witi pie e. Ido le witi ja bi ma. Noa hudo ekhea de long dwe, anego dia e. Ido le witi ja bi ma. Noa hudo ekhea de long dwe, anego dia e. Jasmin Jamaru, Kaunziani, Sabi, or the cow to do puzo bame. Binyan namyogo dia nai, witi pipo. Noa ekhea de long dwe. Dadan batama sedina. Didan dudia sedata, naman dadia sedina, atan stota sedata. Noa hudo, biso ban dada yongo, ayong piu yue, batama toda dwara witi pie e. Lonle bido, a date, noa hudo, dada yongo, ayong piu yue, Toda dwara witi asendo laito. Dadanu witaka mano dwara witi pie e. Noa hudo nama pinyako ayong piu yue. Toda mano dwara witi pie e. Noa ikanda pinsaka dra ata pinyako ayong piu yue. Toda mano dwara witi pie e. Ido le witi ja bi ma, noa hudo ekhea de long dwe, anego tia yi.
ဒီချစ်ရပါပြီเนาะဒါဆိုကျွန်မတို့အောက်ကဒီဆရာအပဲဆိုရိုးလေးဆက်ပါမယ်တိချင်းအကြောင်းနှစ်ပါသောတာဝိညာဉ်ဤအာယုံလဲဖြစ်ရမည်ဒီမှာဖြစ်စေမဟုတ်ပါဘူးဖြစ်ရမည်မှတ်စုရမှာပဲပါပါတယ်เนาะဒါလေးကိုဆရာမှာကိုကြည့်ပြီးပူဆောင်မယ်ဆိုရင်စာလေးနည်းနည်းဖြစ်လိုက်ပါသောတာဝိညာဉ်ဤအာယုံလဲဖြစ်ရမည်တစ်ခါပူဆောင်ကြည့်ပါ ရှိရှိအခါကလောကဝေါ်ဟာရဖြင့်မှတ်သားထားဘူးဒီလေဖြစ်ရမည်ရှိရှိအခါကလောကဝေါ်ဟာရဖြင့်မှတ်သားထားဘူးဒီလေဖြစ်ရမည်အဲ့ဒီမှာမှတ်စုရဲမှာတော့ပါပါတယ်ဇယားကပူဆောင်မှုဆိုစာလေးနည်းနည်းဖြစ်မယ်ဤတို့အကြောင်းနှစ်ပါးစုံညီမှတည်ခြင်းအကြောင်းဖြစ်၏ အစအနေထောက်ပြန်ပူဇော်ပါမယ်တည်ခြင်းအကြောင်းနှစ်ပါသောတာဝိညာဉ်ဤအာယုံလည်းဖြစ်ရမည်ရှေးရှေးအခါကလောကဝေါ်ဟာရဖြင့်မှတ်သားထားဘူးသည်လည်းဖြစ်ရမည်ဤသို့အကြောင်းနှစ်ပါးစုံညီမှတည်ခြင်းကြောင့်ဖြစ်၏ကဲတစ္ဆာနှစ်ပါးသွားပါမယ် တစ္ဆာနှစ်ပါးနောက်ဆုံးပိတ်စရားလေးပါသဘောလက္ခဏာအတိအသီးရှိကြသောစေစေတသိက်ယုတ်နိဗ္ဗာန်သည်ပရမတ္ထတစ္ဆာမြည်၏သဘောလက္ခဏာအတိအသီးရှိကြသောစေစေတသိက်ယုတ်နိဗ္ဗာန်သည်ပရမတ္ထတစ္ဆာမြည်၏သဘောမှာမဟုတ်လေလူအများသမုတ်ကြ၍ အမှန်ပြုကပြောဆိုကြသောပညာဟုသမျှသည်သမုဒိတစ္ဆာမြည်၏သဘောမှန်မဟုတ်လေလူအများသမုဒ္ဒရာ၍မှန်ပြုကပြောဆိုကြသောပညာဟုသမျှသည်သမုဒိတစ္ဆာမြည်၏တစ္ဆာနှစ်ပါးကိုအတူတူတစ်ခေါက်ပူဇော်ပါမယ်တစ္ဆာနှစ်ပါး သဘောလက္ခဏာအတိအသီးရှိကြသောစေစေသိယုံနိဗ္ဗာန်သည်ပရမတ္ထတစ္ဆာမြည်၏သဘောမှာမဟုတ်ဘဲလူအများသမုတ်ကြ၍အမှန်ပြုကပြောဆိုကြသောပညာဟုသမျှသည်သမုဒိတစ္ဆာမြည်၏ ဒါဆိုရင်ဆိုးလေးကတော့ပစ္စည်းပိုင်းကပြီးပါပြီဒီမှာတပ်ပုံလေးမှားတာလာမြင်လို့ပြောပါမယ်ဒါတစ္စာပညာရေးချပါပါတယ်เนาะဒီမှာမှားနေတယ်เนาะမှတ်စုရဲမှာတော့မှန်တယ်လို့ပြောတယ်ဇယားမှာရေးချပါပါမယ်အခုဓမ္မမိတ်ဆွေများပြီးခဲ့တဲ့မနေ့တုန်းကကျမတို့အဋ္ဌပညာ၁၂ပါးပြီးသွားပြီပေါ့เนาะအဋ္ဌပညာ၁၂ပါးမှာဓမ္မမိတ်ဆွေတို့သိတဲ့အတိုင်းအဋ္ဌပညာဆိုတာဒီ တရပညာဆိုတဲ့နာမပညာရဲ့သိစေအပ်တဲ့အနက်ဒရဝတ္ထုအဋ္ဌလို့ခေါ်တယ်အဲ့ဒီအဋ္ဌပညာတွေကိုခေါ်ဝေါ်ကြအမိတင်ညာကြလို့ရှိရင်เนาะနာမပညာတနည်းအတန်ထွက်ပြောရတဲ့အတွက်တရပညာအဲ့တော့တရပညာဆိုတဲ့နာမပညာဟလာဒီကိုတရပညာတွေကိုကျမတို့ပြောလိုက်ပြီဆိုရင်နားလဲလိုက်တာစိတ်ထဲမှာနားလဲတဲ့နေရာမှာစိတ်ထဲတင်ညာထဲမှာမှတ်သားထားတာကို ခေါ်ဝတ်တဲ့မြတ်သားထားတာတွေကိုအရေးအယောင်တစ်ဖွဲဒရဝတ္ထုကြီးတွေပေါ်လာရင်အဲ့ဒီအဋ္ဌဒီဝေါ်ဟာရဋ္ဌအဋ္ဌတွေကြီးပဲစကားသံကြားလိုက်လို့စိတ်ထဲမှာတင်ညာထဲမှာမှတ်ထားတာမျိုးမဟုတ်ဘဲနဲ့စိတ်ဉာဏ်နဲ့လိုက်စင်းစားရင်ကွယ်ပြောက်ဖောက်ပြန်မသွားပဲအမြဲတမ်းမဖောက်မပြန်မြဲမြန်မှန်ကန်နေတဲ့အနဲ့ဒိဗ္ဗေမြာပေါ်လာရင်တော့အဲ့ဒီအဋ္ဌကိုပရမတ္ထသဘာဝ
롱아 띠 차게 부레 맞 차게 부레 เนาะဒီဟာကိုအမှတ်ပြုပြီးတော့အရေးအယံသဘွယ်ပေါ်လာတဲ့အထရဝတ္ထမျိုးကြရင်เนาะအတဘာဝတ္ထဘောဟရတ္ထဒါကြောင့်ဒီဘောကအထနှစ်ပါးဘောပေါ့ရအဘောအထနှစ်ပါးကိုကြည်ရင်တဘာဝတ္ထအထရဲ့အတဘာဝတ္ထအထနောက်တစ်ခုပရမတ္ထရဲ့ဘောဟရတ္ထအဲ့ဒီနှစ်ချက်ကအလို့ကိုရနေရမယ်เนาะအဲ့တော့တဘာဝတ္ထဆိုတဲ့အတွက်ကြောင့်တဘာဝနဲ့အထနဲ့ပေါင်းထားတော့ The bow, and in it, tin, shah, she, and net, out the bow, water.
อัตตภาวะตะสว่าตบอเตยโกทินชาไม่ရှိတာကိုကြတော့ဒရဝတ္ထုတွေကြရင်အတ္တဘာဝတ္ထသဘောဆိုတာကနေဟဟလာတဘာဝလို့သုံးတာဒါကြောင့်နောက်တစ်ချက်ကပရမတ္ထဆိုတဲ့တဘာဝတ္ထတရားတို့သည်ဟဟလာဘယ်တော့မှ ကွယ်ပြောက်ဖောက်ပြန်ခြင်းမရှိဘဲနဲ့ပရမအဋ္ဌဖြစ်တဲ့အတွက်မဖောက်မဲပြန်မြဲမြန်အဲ့ဒီမြန်လဲစလုံးပေါင်းမှားနေတာတိတ်တိတ်တိမြန်မှာနော်တိတ်တိတ်တိမြန်မြဲမြန်ဆိုရင်တိတ်တိတ်တိမြန်ပဲဒီနားငယ်တန်းနဲ့မြန်နာကြတော့မြန်ဆန်တာမျိုးသုံးတာမျိုးနော်ဒါကြောင့်မဖောက်မဲပြန်မြဲမြန်မှန်ကန်၍တရေကိုထင်ရှားရှိရင်နော်ဒီအဋ္ဌမျိုးသည် တဘာဝတ္ထပရမတ္ထတဘာဝတ္ထပရမတ္ထတို့ဒီဘာနဲ့ကြည်တယ်လဲစိတ်ဉာဏ်နဲ့အဲ့ဒါအလွတ်ရနေရတယ်ဝောဟာရထဒရဝတ္ထတွေဖြစ်လာပြီးအတဘာဝတ္ထဝောဟာရထဆိုဒရဝတ္ထပေါ်လိမ့်မယ်အဲ့ဒါကကြတော့သဘောတရေကိုရှာလိုက်ရင်ထင်ရှားရှိရင်ပရမတ္ထသဘောတရေကိုထင်ရှားမရှိဒီမှာတော့ကသဘောတရေကိုထင်ရှားရှိတာအောက်မှာရေးထားတယ်ဒီဘက်ကိုဆက်လိုက်တဲ့ သဘောတရေကိုထင်ရှားရှိတဲ့ပရမတ္ထဓမ္မတွေကိုစွဲပြီးတော့သူကြတော့စိတ်แท้ပညာแท้မှာအရေးအယောင်တစ်ဖွဲ့ထင်လာသမျှကိုအမှတ်ပြုပြီးခေါ်ဆိုပြောကြတဲ့အ내သဘောကြရင်တော့အတဘာဝတ္ထဝောဟရထလို့သုံးနေဆိုတော့ဒီနေ့ဆံမတော်ခေမြတ်တင်ကဒီအဋ္ဌပညာတဋ္ဌပညာနှစ်ချက်ကိုသင်တဲ့အခါမှာနောက်ဆုံးသုံးရတော့မယ်အခုစကားပြောရင်ဓမ္မမိတ်ဆွေများစကားပြောနေရင်ဓမ္မအတန်ထွက်ပြောမှာပေါ့စကားပြောရင်အတန
ဒီတော့ဒီမှတ်ထားဘူးပြီဆိုရင်ကျမဗာပြောနေစာပြီတာပေါ့အတန်ကြားလိုက်နားမလဲဘူးကျမမြန်မာစကားပြောနေပြီမဲ့ဗမာစကားမတက်တဲ့နိုင်ငံခြားသားတယောက်ကနားနဲ့နားထောင်နေရင်အတန်တော့ကြားနေလိမ့်မယ်သူမသိဘူးထို့နည်းသူဆိုတော့ကျမတို့ကဟလာဂျပန်စကားမတက်ထားရင်ဂျပန်လူမျိုးတယောက်ကဂျပန်လူအတန်နဲ့စကားနဲ့အတန်နေထွက်ပြီးပြောနေပြီမဲ့ဗာပြောနေမှာ မသိဘူးဟုတ်လားထို့နည်းသူဆိုတော့ဟလာနိုင်ငံခြားသားတယောက်ကအင်္ဂလိပ်စကားပြောနေရင်လေကျမတို့အင်္ဂလိပ်စကားနားမလဲတဲ့သူဆိုရင်ဒီတိုင်းပဲရှိနေမှာပဲဒါကြောင့်ဒီနေရာမှာဒီပြောတဲ့စကားရဲ့နောက်ွယ်မှာအဓိပ္ပာယ်နားလည်စေခြင်းလို့စကားဆိုတာသုံးတယ်ပေါ့ဒါကအတန်ထွက်ပြောတဲ့အတွက်ဒီစကားကိုတတ်တာပြင်းညက်စကားမပြောဘဲနဲ့စာရေးရင်တော့နာမည်တည်မိမရေးဘူးလားနာမပြင်းညက်ပေါ့အဲ့ဒီစာရေးလိုက်
ဒီကြောင်ကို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 ဒီကြော
ဆင်းတော်နဲ့မှာဆိုလို့ရှိရင်ဇလက်နေတွေပတ်ပွင့်နေကြပြီ။အာနင်းနေရလဲတဖွဲပွဲပေါ့။အဲ့ဒီမှာငှက်ကလေးတွေကလဲတွန်ကျူးလို့ဆိုရင်အဲ့ဒီစကလုံးတွေစာဟုတ်ဖတ်နေရင်းနဲ့ကျမတို့စိတ်ထဲမှာချင်းတော်နဲ့ဟိုတကယ်ရောက်နေတယ်လို့လားဟလာတောင်ဇလက်ပန်းနေရလဲဇလက်ပန်းအနီလေးတွေလဲစိတ်ထဲမှာပေါ်မနေဘူးလား။ပေါ်နေမှာပေါ့။ဇလက်ပန်းမမြင်ဘူးတဲ့သူကတော့ပန်းနေနေလေးပေါ်နေ
ဖုတ်ထားတဲ့သူဓာတ်ပုံမြင်ထားတဲ့သူဆိုရိကန်ကိုသိတာပေါ့ခုမသိတဲ့သူကအခုကျမပြောတာဘာကံမန်းကိုမသိဘူးရိကန်လို့သာကြားလိုက်ကျမမိတ်ဆွေတို့ကသိလားရိကန်ရိကန်ဆိုဘာပုံလဲအဲအသေးပုံဩတွေ့လားအဘူးသူဓာတ်တော့ကျမလည်းချင်းတော့မရောက်ဘူးပြီမဲ့ဟုတ်လားကျမမိတ်ဆွေတို့အမဒီဗီ4လို့ဘာလို့မှာဒါမြန်မာနိုင်ငံနဲ့ပတ်သက်တဲ့ဥစ္စာတွေရှုခင်းနေပြတော့ချင်းတောင်နဲ့ပတ်သက်တာဆိုရိ
ဟုတ်လားဟုတ်လားလည်းမသိပါဘူးဟုတ်တယ်เนาะဘကိုးတန်းရဲ့တင်္ကေတရော
อ๋อหินตาหนะกาวโหหินตาหนะกาวลูกပြောရင်မမြင်ဘူးတဲ့သူဟာหินตาหนะกาวရှင်းရဲ့မြင်มาဗောတကယ်တော့หินตาหนะกาวอ่ะတယောက်ဗောတယောက်နားနေတာလေဟုတ်တယ်လားဟောစကားပြောလိုက်တယ်ဆိုရင်ခုဒါပါလေပုံနေလိုက်မချင်နေဘူးလားပြောချင်တာအဲ့ဒီလိုထင်ဖို့ဆိုတာစိတ်แท้တင်ညာနေနိုင်မှတ်သားထားဘူးတာဖြစ်ရခုကျွန်မပြောနေတဲ့အချိန်မှာဗမာစကားမတတ်တဲ့သူတယောက်ကနားထောင်နေပြန်ဘာပြောမှန်းကို မသိတယ်လို့ဗမာစကားတက်အောင်တော့ရှေးရှေးကဝေါ်ဟာရနဲ့မှတ်ထားဘူးတဲ့သူမဟုတ်ရင်လည်းမသိအောက်ချင်းငယ်ကိုပုံနဲ့မမြင်ဘူးတဲ့သူပေါ့ကျမတို့ဆိုရင်ပုံလဲမြင်ဘူးတဲ့အပြင်မှာလဲအကောင်တွေ့ဘူးတဲ့ဘယ်မှာတွေ့ဘူးလဲဆရာမသရစ္ဆန်ယုံမဟုတ်ဒါယိုယိုတတ်တတ်ပြောတာလေဟုတ်ဘူးလားဒါကြောင့်စကားပြောရင်အနဲ့ဒရာဝတ္ထုတွေပေါ်အောင်ပြောရတယ်ပြောလိုက်တဲ့စကားမှာအရင်ဆုံးကြားမ
ပေါ်ရတော့မယ်เนาะဒီနေ့စုပ်ရိုးအစ်စ်တက်လိုက်တယ်သိခြင်းအကြောင်းနှစ်ပါးတဲ့ဘာတွေကိုသိတယ်လဲဆိုရင်ဟဲ့လားစကားအတန်ကြားပြီးအ내အဓိပ္ပာယ်တိုင်အောင်နားလည်ရတယ်နားလည်မှတယောက်တယောက်ဆက်သွယ်လို့ရလားမရအောင်အဲ့ဒီတော့အ내အဓိပ္ပာယ်အထတိုင်အောင်နားလည်ဖို့သိခြင်းအကြောင်းနှစ်ပါးရှိပါတယ်တဲ့နံပါတ်1သောတာဝိညာဉ်ဤအာယုံလဲဖြစ်ရမယ်ဆိုသောတာဝိညာဉ်စိတ်သည်ဘာကိုအာယုံပြုပိစုတ်ပံတတ္ထာယုံကိုအာယုံပြုတယ်ဆိုအနေအိဘယ်နားလည်ဖို့သောတာဝိညာဉ်ဤအာယုံဆိုအတန်တတ္ထာယုံလဲဖြစ်ရမယ်ပြီးရင်အဲ့ဒီအတန်ကိုရှေးရှေးကအတန်စကလုံးတွေကိုရှေးရှေးကလောကဝေါဟာရနဲ့မှတ်ထားဘူးတာလဲဖြစ်ရရေလို့ပြောရင်အဲ့ဒီရေဆိုတဲ့စကလုံးလောကဝေါဟာရနဲ့မှတ်ထားဘူးမှာဓမ္မမိတ်ဆွေတို့ကျွန်မပြောတာသိတော့မှာပေါ့ဟုတ်လားရေတစ်ခွဲဟုတ်ပြီနော်ရေတစ်ခွဲယူခဲ့ပါပြောလိုက်ပြီဆိုရင်ရေဆိုတာလည်းသိရမယ်တစ်ခွဲဆိုတဲ့ဝေါဟာရကိုလည်းမှတ်ထားဘူးမှာရေတစ်ခွဲယူခဲ့ပါဆိုတော့အတန်ရဲ့နောက်မှာဒါကိုနားလည်မှာပေါ့ရေတစ်ခွဲတော့ယူခဲ့နော်ရိုးရိုးမယူခဲနဲ့မတ်ခွဲနဲ့ယူခဲ့ဆိုရင်မတ်ခွဲဆိုတာဘာမှမသိဟာလာဟာလာခေမရေမတ်တွေမှာရှိတယ်ဆိုတော့မတ်စီကသွားရှာမယ်ကျွန်တော်မှာတော့ခုထိမတ်မရှိပါဘူးလို့သွားပြောလို့မတ်ခွဲလေမတ်ခွဲဆိုတော့ခေမခွဲမဟုတ်ရင်ပြီးရောပေါ့အဲ့လိုပြောလို့မမရမတ်ခွဲဆိုတာဘာကိုပြောတယ်လဲလဲသိရမတ်ခွဲမဟုတ်ဘူးနော်ဟုတ်လားရေကိုဖလားနဲ့ခက်ခဲဆိုဖလားဆိုတာလည်းသိအောင်မဘာဖလားလဲဒန်ဖလားရှေးတုန်းကတော့ဒန်ဖလားကိုယ်တော့ဒံဖလားမရှိတော့စတိဖလားလားငွေဖလားလားဘောဖလားလားပြောသွားပြီစတိဖလားဆိုစိတ်ထဲမှာစတိဖလားပေါ်လာတယ်စတိကိုမြင်ဘူးထားလို့ဟာလားဒံဖလားဒံခွက်နဲ့ဖလားရှင်းတော့ဟာဟုတ်လားပိမ့်ပိမ့်ချိုင်ချိုင်ရေချိုးတာများရင်ပြုတ်ကြတာများလို့အဲ့ဒံဖလားဟိုနာထူဒီနာဟုတ်လားရှင်းတော့ဒံဖလားနဲ့ဟုတ်တယ်လားအဲငွေဖလားဆိုတော့လေးလေးကြီးပေါ့ကျေးဖလားဘဝကြီးပေါ့ဟုတ်လားကျေးဖလားကလည်းဘာအယောင်ထွက်နေလဲမကြီးသီးနဲ့တိုက်လိုက်အောင်လေဟောမကြီးသီးနဲ့တိုက်လိုက်အောင်လေဆိုစကားရဲ့နောက်မှာမကြီးသီးနဲ့တိုက်တဲ့ပုံကမပေါ်ဘူးလားတေးဗလာမြမကြီးသီးနဲ့တိုက်လိုက်ရင်ဘာရောင်ထွက်ဟောရွှေရောင်ပြန်ထွက်တယ်ဟုတ်လားဟောစသည်ဖြင့်အဲ့ဒီလိုစကားတွေပြောတာဟိုကျမတို့ကရှေးရှေးကလောကဝေါ်ဟာရနဲ့မှတ်ထားခဲ့ရမယ်အင်္ဂလိပ်လူမျိုးတယောက်ကအခုကျမပြောသွားတဲ့စကားကိုနားမလည်ဘူးမကြီးသီးနဲ့လည်းတိုက်တယ်ဆိုတာလေသူတို့သိမှာမဟုတ်ဘူးဟာလားသူတို့ကြတော့သူတို့စကားနဲ့ပြောဖို့လိုလားမလိုဘူးလားဒါကြောင့်အထတရားနားလည်ဖို့သိခြင်းအကြောင်းနှစ်ပါးမှာနံပါတ်1သောတာဝိညာဉ်ဤအာယုံနဲ့ဖြစ်ရမယ်တတ္ထပညာကိုပြောတာပြီးရင်အဲ့ဒီအတန်ရဲ့နောက်ွယ်မှာနားလည်ဖို့ဟာရှေးရှေးကလောကဝေါဟာရနဲ့မှတ်သားဖားဘူးတဲ့အဲ့ဒီသိခြင်းအကြောင်းနှစ်ပါးကြောင့်သာလင်သိနိုင်ပါတယ်ဒါဆိုရင်ကျမအမြဲတမ်းမှတ်စေခြင်းတာအဋ္ဌနဲ့ပတ်သက်ရင်နှစ်မျိုးရှိတယ်ဒါမှတ်မယ်အဲ့ဒီအဋ္ဌဆိုတာသိစေအပ်တဲ့အနက်ဒရာဝုထုသိစေအပ်တဲ့အနက်ဒရာဝုထုတွေသည်သူတပါးနားလေအောင်အမိအမျိုးမျိုးတက်ခါခေါ်ဝေါ်အပ်ပါတယ်တဲ့အဲ့ဒီခေါ်ဝေါ်အပ်တာကတော့နာမပညာတတ္ထပညာဒါကြောင့်နာမပညာကပြောရင်အဋ္ဌပညာဖြစ်တဲ့ဒီအနက်ဒရာဝုထုတွေကိုခေါ်ဝေါ်ကြအမိတင်ညာကိုနာမပညာလို့သုံးပါတယ်ဆိုအပေါ်ကအဋ္ဌပညာတွေကစိတ်ထဲမှာအဓိပ္ပာယ်ပေါ်ရင်အဲ့ဒီအဋ္ဌသည်တဘာဝဋ္ဌအဋ္ဌဖြစ်ပြီးတော့အဓိပ္ပာယ်မပေါ်ဘဲနဲ့အရေးအယောင်တစ်ဖွဲ
ဒီအကောင်အထယ်သဘောကြီးဒရဝတုကြီးပေါ်ရင်တော့ဒီအထသည်အတဘာဝချဝရထတွေဖြစ်ပြီးတော့အဲ့ဒီလိုပေါ်နိုင်တဲ့အထတွေသည်ဘယ်ကစလဲဆိုရင်မိမာတွေပုဂ္ဂိုလ်တွေတတ္တဝါတွေ တော်တွေတောင်းနေတိပိနေစသည်ဖြင့်ပြောရင်လေအတိဘယ်ပေါ်လာအရေးအယောင်တစ်ဖွဲပေါ်လာအရေးအယောင်တစ်ဖွဲပေါ်ရင်ဒီအဋ္ဌသည်ဝဟရထဘိမဲ့နာမည်တက်လိုက်တော့ဥပါထပညာဟုတ်ပြီနော်တခါစကားပြောလိုက်တဲ့အခါမှာညီကြီးတို့မြင့်မိုးတို့စက်ကြဝလာတို့အိုးတို့စသည်ဖြင့်၄ပါးပေါင်းနေတာကိုတခုတည်းပြုပြီးထင်ရင်တော့ သမုဟာပညာပဆိုးလို့ဘာလို့စသည်ဖြင့်ကားလို့စသည်ဖြင့်အစိမ့်စိမ့်ဖြစ်နေတာကိုတခုတည်းပြုပြီးထင်နေရည်ဒီနေရာသည်သမုဟာဟလာဇပွဲဝိုင်းဇပွဲလေးကြောင့်ဟလာစသည်ဖြင့်ပေါ့နော်မြင့်မြင့်ဟလာနှိမ့်နှိမ့်ပူပူဟလာဖျောင်းနိုင်ရှေးရှေးဖျောင်းနိုင်တိုးတိုးစသည်ဖြင့်ပြောရင်ပုံပန်းတန်တန်လို့မျိုးပေါ်လာရည် အဲ့ဒါဒီအတိဘယ်ပဲပေါ်လာတယ်ပုံဒရဝတုကြီးပေါ်လာလားစော်ရီအတိဘယ်ပေါ်လာလားဒရဝတုကြီးပေါ်လာအဲ့ဒီဒရဝတုပေါ်ရင်အဲ့ဒါဝဟရထဒါပေမဲ့အဲ့ဒီလိုပုံမှန်တန်တန်ဒရဝတုပေါ်လာတာကြရင်နာမည်တက်လာရင်တန်ဌာနပညာဟုတ်ပြီနော်အဲရှင်းအောင်စင်ဆက်ဖြစ်နေတာကိုပဲတခုတည်းလို့ဒါပဲလို့ထင်နေရင်တော့အဲ့ဒီလိုထင်နေတာလဲအတိဘယ်မဟုတ်ဘူးဟလာ သူဒီလေဒရဝတုပုံစံမျိုးပဲရှင်းအောင်စင်ဆက်ဖြစ်တာကြည်နေတယ်ဒီရေဒီရေလို့ပဲထင်တယ်ဒီမီလီယံလို့ပဲထင်တယ်ဒီလူဒီလူလို့ပဲထင်တယ်ဒီမီးချောင်းဆိုရင်လေဒီအလေးရောင်တောက်လျှောက်ဖွင့်နေရလို့တကယ်တော့မီးချောင်းကိုမီးအားနေတဲ့ချိန်ကြီးအကွင်းလိုက်ကလေးအကွင်းလိုက်ကလေးတွေစက်တိုက်စက်တိုက်သွားနေတာမဟုတ်ဘူးလားအဲ့ဒီလိုထင်နေတာမျိုးကြရေအဲ့ဒါလေအတိဘယ်မဟုတ်ဘူးဒရဝတုပဲအဲ့ဒါက
베니아 베디다로 뼈이 데다 비냐 베야 베타나 로 뼈래 데다 비냐 시나우 따오면 여디 발라인 디다 비냐 베체인 베라 베니데로 뼈이 가라 비냐 다리공로 워하라 이베 되게 신사인 세년에 신사인 아라리공로와 꽤뼈 퍼면도하라 이베 ဟုတ်ပြီเนาะစိတ်သက်တင်ညာထဲမှာမှတ်ထားတာတွေအရေးအယံပြုပြီးတော့ຫນွေຢာဒီလို့ပြောလိုက်တာ Luri tisa mishi uso na luri soye. Pravutu bobi tisa soye no. Adebe bo. Sagalomi duela. Hola. Mita de yari le mishiro ba. Buru bioi. Mita sora. Adebe de yao. Mita de yane tisa tamale pima bo. Soye. Adebe bo. Ngayane se shitwe mita sora. Jabure mobula. Ngayane se shitwe jaye. Travel to bo, nita jama, a day be bo, taungaya gili dale, miale dama, bioba nero, soy, taungaya swa, a ye a dre, a day be, ba ye drele, uba nija bo, gili da soy no, say say nyin rambu lao ne sura jabo, sakabio in elue dora, say to go yo goze bo gwe. စိတ်တစ်ခုရုပ်60ပေါ့ကွယ်ဆိုအဘိဓမ္မာမသိနေသူကစိတ်ကတစ်ခုရုပ်က60လို့ထင်တော့တာပေါ့ဓမ္မမိတ်ဆွေတို့သင်ပူပြီးသားဒုကြီးများဆိုရင်တော့စိတ်60တဲ့ကတစ်ခုရုပ်နေတဲ့89လို့သဘောပေါက်တယ်ပေါ့ဟုတ်တယ်လားတစ်ခုရုပ်60ဆိုတာ89ဆိုတော့ ဒရဝတုကြီးပဲ60ရလဲဒရဝတုအောက်လိုက်ကြည့်အများကြီးစိတ်ကောင်းရေလို့ပြောတဲ့အတွဲကြောင့်ဒရဝတုစကားပြောတဲ့နေရာမှာဒရဝတုဘောရေအဋ္ဌပညာလို့သဘောပေါက်မယ်ဘာအဋ္ဌလဲအတဘာဝဋ္ဌဝောဟာရဋ္ဌအဲ့ဒီမှာမှာဘယ်အဋ္ဌတွေထည့်မလဲအကောင်ရေ60ဆိုရင်တိကိုထောက်၍ဥပနိတာပေါ့ဟုတ်တယ်လားစသည်ဖြင့်ကိုကြားလိုက်တဲ့စကားပေါ်မှာဘာအဋ္ဌလဲပြောရမှာပေါ့စိတ်
79ဆိုပြောရင်စိတ်ဆိုတာအာယုန်တည်ခြင်းသဘောရှိတဲ့အတွက်စိတ်ဉာဏ်နဲ့စဉ်းစားရင်မဖောက်မပြန်မြဲမြန်မှန်ကန်ပြီးတော့သဘောတရားကိုထင်ရှားရှိတော့ဒါသည်သဘာဝတ္ထပရမတ္ထအဲ့ဒါကိုစကားပြောတဲ့အခါတစ္ဆာတဲ့ထဲတော့မှာပေါ့79ဆိုတာကြတော့ဝဲဥပဒါကြောင့်အဋ္ဌနှစ်ပြိုးဖြစ်တဲ့သဘာဝတ္ထနဲ့ဝေါဟာရထလည်းတွဲပြောကြတယ် ဟုတ်လားအဋ္ဌမှာသဘာဝတ္ထပရမတ္ထနှစ်ခုစင့်ပြီးသုံးနာရောမရှိဘူးလားရှိကြတယ်အဲ့ဒီလိုသုံးတဲ့စကလုံးတွေကိုကျမတို့သင်ရမှာပေါ့ဟုတ်တယ်လားဆိုပါစို့ဓမ္မမေးဆွေမြတ်စက္ခုဝိညာဉ်စိတ်လို့ပြောရင်စက္ခုဆိုတာမျက်စိလေမျက်စိဆိုတာဒီမျက်စိအကြည့်ကိုပြောတာမဟုတ်ဘူးလားမျက်စိအကြည့်ဆိုတာစိတ်ထဲတင်ညာထဲမှာမှတ်ထားတာကိုအရေးအယံတစ်ဖွဲ့ပေါ်လာတာလားစိတ်ဉာဏ်နဲ့ကြည့်
ဆိုရာဒီစိတ်ဉာဏ်နဲ့ကြည့်ရင်ကွယ်ပြောက်တာမဟုတ်တာကွယ်ပြောက်ခြင်းမရှိတာလားအကောင့်ထဲထင်လာတာလားအဲ့တော့တေချာပြန်ပြောရင်တဘာမျက်စိအကြည့်ဆိုတာတဘာဝဋ္ဌလားအတဘာဝဋ္ဌလားမျက်စိအကြည့်ဆိုတာပရမတ္ထလားဝေါဟာရထလားဒါဆိုရင်စိတ်ဉာဏ်နဲ့ကြည့်မျက်စိအကြည့်ဆိုတာကွယ်ခြင်းပြောက်ခြင်းမရှိဘူးဟုတ်လားဒါဒီ ဘာပညာလဲဆိုရင်တစ္စာပညာထဲထဲတော့မှာပေါ့တခဝိညာဉ်စိတ်လို့ပြောရင်သိတဲ့စိတ်မဟုတ်ဘူးလားသိတဲ့စိတ်ဆိုတာလဲတဘာဝဋ္ဌလားအတဘာဝဋ္ဌလားပရမတ္ထလားဝေါဟာရဋ္ဌလားဒါဆိုရင်ပရမတ္ထနှစ်ခုကိုစင်ပြီးပြောလိုက်တာမဟုတ်ဘူးလားမြေစက္ခုဝိညာဉ်စိတ်ဟောစသည်ဖြင့်သုံးလိုက်အဲ့ဒီလိုသုံးတာရောမရှိဘူးလားတဏှာလို့ပြောရင် ဓမ္မမိတ်ဆွေတို့စိတ်ထဲမှာအဓိပ္ပာယ်နားလေတာလားဒရဝတ္ထုပေါ်တာလားတဏှာဆိုရင်ဘာလို့အဓိပ္ပာယ်ပေါ်လဲအဲညိတွေ့တတ်တဲ့သဘောလို့ပေါ်လာတယ်လောဘကွန်ရဲလို့ပြောလိုက်ပြီဆိုရင်ကွန်ရဲလို့ပြောလိုက်ရင်အဓိပ္ပာယ်ပေါ်လာဒရဝတ္ထုပေါ်လာကွန်ရဲဆိုတာဘာလဲပိုက်ကွန်လို့မျိုးကြီးပေါ်တဏှာကွန်ရဲဟုတ်လား ဟုတ်လားဒါဆိုရင်တဏှာဆိုတာပိုက်ကွန်ကြီးလိုပဲကွန်ရဲ့ကြီးလိုပဲညိတွေ့စေတယ်ဆိုကွန်ရဲကဝေါဟာရထတဏှာဆိုတာကပရမတ္ထနှစ်ခုစင်ပြီးသုံးလိုက်ရင်အဓိပ္ပာယ်ကနားလည်လိုက်တဲ့နေရာတဏှာဆိုရင်အဓိပ္ပာယ်ပေါက်ပြီးတော့ကွန်ရဲဆိုရင်ဒရဝတ္ထုပေါ်တယ်အဲ့ဒီစကလုံးတွေကိုအခုကျမတို့ကနာမပညာတထပညာဆိုအဲ့ဒီနာမပညာတွေကိုပြောတဲ့အခါမှာနာမပညာ၆ပါးကြောင့်သိမယ် ဒီနေ့အခါမှာအဲ့ဒီနာမပညာတို့သည်အဋ္ဌပညာဖြစ်တဲ့အနက်ဒရဝတ္ထုမျိုးကိုခေါ်ပေါ်ကြောင်းအမိတင်ညာဆိုတဲ့အတွက်ကြောင့်အဋ္ဌပညာထဲမှာပါတဲ့အနက်အဓိပ္ပာယ်ရှိတဲ့သဘာဝဋ္ဌကိုခေါ်တာလဲပါလိမ့်မယ်တခါအတဘာဝဋ္ဌဝေါဟာရဋ္ဌတွေဖြစ်တဲ့ဒီဥပါဒါကနေပြီးတော့ဥပနိဒာအဋ္ဌ၁၇ပါးကိုလည်းနာမည်ပေးတာလည်းရှိလိမ့်မယ်အဲ့ဒီလိုမျိုးသုံးတဲ့အတွက်အဋ္ဌ
Tabawata. Dravatu Myosoyin. Adabawata. Woharata. Darigo. Kowoja. Amiti Nyalu. Yore Adwe. Tinsa Binyago. Kore Name. Bali Me. Adabawata. Woharata. Pide. Upada. Tamuha. Tantana. Tantadikala. Dita. Ada. Agada. Dita. Nimeta. Upanida. Sure. Sadabado. Ata. Digule. Kora. Bali Me. Dasoyin. ตบาวะจะโซยมะผ่องแม่เปญญเนี่ยมั่นกันล้วยตะเยโกทินชาชีเดอเนตตบอฤโกตบาวะจะตรงนี้ดีมามัดทามาตบาวะจะโรปรมัตถะโตติไส้ญเนจิสุยาเวกวยเปี่ยวผ่องเปญล้วยมะตวาเบมะผ่องแม่เปญญเนี่ยมั่นกันล้วยไลนจายตะเยโกทินชาชีเดอเนตตบอโซยิง တဘာဝတ္ထပရမတ္ထတခအတဘာဝတ္ထဝဟာရထကြတော့သဘောတရေကိုထင်ရှားမရှိပဲဒါလေးကိုလိုင်းတာမယ်ဒီမှာကရှိတာဒီမှာကမရှိတာပါပဲသဘောတရေကိုထင်ရှားရှိရင်တဘာဝတ္ထပရမတ္ထသဘောတရေကိုထင်ရှားမရှိရင်အတဘာဝတ္ထဝဟာရထ
ari saka re ko kho wo chao amitinya re di nama pinyan tatta pinyan ari nama pinyan tatta pinyan di taya ko thi sha shi de tabawu cha tissa pinyan de ko kho wo re name pa me hala taya ko thi sha ma shi de atabawu cha wo haratha phit de jan atha sat taba ko kho re name ri pa lai me다장 ปรมัตถอาภิญทินชาศีดาฤกูนัมเมเปยิงเวสสะมานะปัญญะหลุตรงนี่หอบพี่เนาะเวสสะมานะปัญญะเวสสะหมอเวสสะมานะปัญญะเวสสะมาเยชะมาบ่าวดีมานะก็เลยถองล้วเรมานะอ์เปียวนี่ล่ะบ่ฮู้เนาะถ้าจังดีเนี่ยมาอำมันอหุอำมันมานะนี่เนี่ยเปียวเรื่อยๆจ้าวดาดีเวสสะเว้ธรรมเมษวยเนี่ย အဟုတ်အမှန်ထင်ရှားရှိနေကြတဲ့ပရမတ္ထဓမ္မတို့ရဲ့အမိတွေဘာနာမည်တွေလဲဆိုရင်ရုပ်ဝေဒနာပထဝီဖတ်သစတဲ့နာမည်တို့ဒီအဟုတ်အမှန်ထင်ရှားရှိတာတွေကိုနာမည်ပေးထားတဲ့အတွက်အဲ့ဒီပြည့်ညက်ကိုဝိဇ္ဇမာနပြည့်ညက်လို့သုံးတယ်အဲ့ဒီမှာဒီအာဒီနာမပြည့်ညက်ဆိုတာအထပြည့်ညက်ဖြစ်တဲ့အနေဒရဝတ္ထုကိုခေါ်ဝေါ်ကြောင်းဆိုတဲ့အတွက်ကြောင့်အနေမှာ သဘောတရားကိုထင်ရှားရှိတဲ့အနေဆိုတော့ပရမတ္ထဓမ္မပေါ့ဒီပရမတ္ထဓမ္မတို့ရဲ့ဟဟလာတို့ကိုခေါ်ဝေါ်ကြောင်းအမိတင်ညာဆိုဒီပရမတ္ထဓမ္မကစိတ်ညာနဲ့ဘယ်လောက်ကြည့်ကြည့်ကွယ်ပြောက်ဖောက်ပြန်ခြင်းမသွားဆိုအာယုံကိုသိခြင်းသဘောသည်စိတ်ညာနဲ့ကြည့်ကွယ်ပြောက်ဖောက်ပြန်သွားခြင်းအာယုံကိုခံစားတဲ့သဘောအာယုံကိုတွေးကြည့်တဲ့သဘောအာယုံကိုဟဟလာမှတ်သားတဲ့သဘော ဟုတ်တယ်လားအာယုံတွေကိုညှိတွယ်ကန့်ညှိလိုချင်နေတဲ့သဘောစိတ်ညာနဲ့စဉ်းစားအဲ့ဒီသဘောသည်တက်ရှိတိုင်းမှာရှိလားမရှိဘူးလားအာယုံကိုသိတဲ့သဘောသည်တက်ရှိသေးမှာဒီသဘောရှိလားရှိပါဘူးအာယုံကိုခံစားတဲ့သဘောသည်နံတရားရှိတဲ့တက်ရှိတိုင်းမှာရှိမရှိရှိပါဘူးရုပ်ဝိတ္ထုမှာအာယုံကိုသိတဲ့သဘောလဲမရှိအာယုံကိုခံစားတဲ့သဘောလဲ မရှိနာရာကျင်နာတွေလည်းမရှိသူ့ကိုဘယ်လိုလုပ်လို့ဘယ်လိုထုထုသူ့မှာဖုတ်တဲ့ပါယုံတွေဘယ်လောက်ပဲလာတိုက်တိုက်သူ့မှာကာယပတာရမှာမရှိတော့ဖြစ်သည်စိတ်မရှိစကုပတာရမှာမရှိတဲ့ကြောင့်ဒီမှာအတန်းထဲမှာရှိသမျှရူပါယုံကိုမြင်သည်စိတ်မရှိစသည်ဖြင့်အမြဲတမ်းမှန်တဲ့သဘောတွေရှိလားမရှိဘူးရှိတာတွေမှာအာယုံကိုသိတဲ့သဘောတွေအမြဲတမ်းမှန်တဲ့ပရမတ္ထသူ့ကိုတကယ်ထင်ရှားရှိတာကိုနာမည်ပေးလ
ညာ ဆို အထာ ကို နာမည် ပေးတာ ဆို ဘယ် အထာ ကို နာမည် ပေးလဲ ဆိုရင် အာယုံ ကို တည်ခြင်း ဆိုတဲ့ ပရမတ္ထ အထာ ကို နာမည် ပေးလိုက်တဲ့ စိတ်သည် စိတ် ဆိုတဲ့ နာမည် သည် ဝိဇ္ဇမာနာ ပညာ ရှင်းလားမသိ ရှင်းနေနော် အာယုံ ကို ခံစားတဲ့ သဘော ကို ဒီ အထာ ပရမတ္ထ သူ့ ကို နာမည် ပေးလိုက်တော့ ဝေဒနာ လို့ နာမည် ပေးလိုက် အပူအေးစရာတွေနဲ့တွေ့ပြောင်းလဲဖောက်ပြန်တဲ့သဘောသည်စိတ်ဉဏ်နဲ့ကြည့်ရင်ဘယ်တော့မှမပြဘူးဟောဒီကင်ထားတဲ့ဒုတ်မှလည်းအပူအေးစရာတွေနဲ့တွေ့ပြောင်းလဲမှုရှိတယ်လို့ကျမခံနာမှာရှိတယ်တရားတွေကလည်းအပူအေးစရာတွေနဲ့တွေ့ပြောင်းလဲတဲ့သဘောရှိလားကျမခံနာမှာဘယ်တရားသည်အပူအေးစရာတွေနဲ့ပြောင်းလဲလဲဆိုအာယုံကိုသိတဲ့သဘောသည်အပူအေးစရာတွေနဲ့တွေ့ပြောင်းလဲမှုမရှိသိတာပဲအပူနဲ့တွေ
ဒီနေ့ဆိုရင်ကျမရဲ့ခန္ဓာမှာအပွေးစရာတွေနဲ့ပြောင်းလဲတဲ့သဘောသည်အာယုတိချင်းအစရှိတာတွေကလွင့်ကျန်တဲ့သဘောဆိုတော့အဲ့ဒါကိုခွဲပြောဖို့နာမည်တက်လိုက်တော့ယုတ်လို့နာမည်တက်လိုက်တယ်ဒါကြောင့်တမဲ့မှာလဲယုတ်မရှိဘူးလားတက်ရှိမှာရောတက်ရှိမှာရှိတဲ့ယုတ်လို့စကလုံးကြားလိုက်တယ်နာမပညာပြောလိုက်အတိတ်ပဲက အပူဝေးစရာတွေနဲ့ဖောက်ပြန်တဲ့သဘောတက်ရှိမှာရှိတယ်။တမဲ့မှာလဲရုပ်ရှိတယ်လို့ပြောရင်တမဲ့မှာလဲအပူဝေးစရာတွေနဲ့တွေ့ပြောင်းလဲတဲ့သဘောရှိတယ်လို့နားလည်လိုက်တာအထ။နာမည်အနေနဲ့ပြောတော့ရုပ်လို့ပြောလိုက်။ရုပ်လို့ပြောလိုက်ရင်အပူဝေးစရာတွေကြောင့်ပြောင်းလဲတယ်လို့သိသွားမှာဟုတ်လား။ဝေဒနာလို့စကလုံးပြောလိုက်ရင်အာယုံကိုခံစားတယ်လို့ပြောမှာပေါ့။တဏှာလို့ပြောလိုက်ရင် อายุงูนี้ด้วยกันนี้โลจินเน่ลูกเปียวมาบ่ตบ้อป่าวล่ะกิเลสตาลูกเปียวล่ะหิงเสิกสิงโกญินนวนปูลองเสียเด่ลูกติล่ะไม่ติอยู่ล่ะไอ้หลูน้าแลลายหิงไอ้สกะลงโดดีตะเก้ชื่อตาฤโกนัมเมเป้หิงวิสสะมานะปัญญะเสิกโซเด่นัมเมดีนามะปัญญะเนาะบานามะเลวิสสะมานะปัญญะเวทนาวิสสะมานะปัญญะยุบวิสสะมานะ
วิสามานาปิญญาปอตนาวิสามานาโลภะเอถ้าเจ้าตะเกยชื่อเรานำเมปิเดนำเมมะสุยวิสาถ้าเจ้าล้วยๆเปียวยิวิสามานาปิญญาสุราอัฏฐปิญญาแท้อ่ะติสสาปิญญากูนำเมเปยิวิสามานาตบอปอกดล่ะวิสามานาปิญญาဖြစ်တဲ့ဒီယောเวทนาတို့ရဲ့အ내ဒိဗေကိုပြောရင်တစ္စာပြညာအထတနည်းအားဖြင့်ပြောရင်တဘာဝဋ္ဌတကယ်ချင်းရှားရှိတဲ့ပရမတ္ထတွေကိုနာမည်ပေးရင်ဝိสามานะတကယ်ချင်းရှားမရှိတဲ့အတဘာဝဋ္ဌဝေါဟာရထတွေဖြစ်တဲ့ဒီဥပါဒာနဲ့ဓာတွေကိုနာမည်ပေးရင်အဝိสามานะပြညာဒါကြောင့်ပရမတ်အားဖြင့်အဟုတ်မရှိတဘောတရေကိုအားဖြင့်ထင်ရှားမရှိปรมัตถะเตยาတို့ကိုအစွဲပြုပြီးတော့စိတ်แท้ติญญาတဲ့မှာမြင်ခဲ့ဘူးတွေ့ခဲ့ဘူးမှတ်ခဲ့ဘူးဓာတွေကိုအရေးအယောင်တစ်ဖွဲပေါ်လာတာကုဓမမိတ်ဆွေတို့ပြောလိုက်မယ်ဆ ्याम ဒေါခင်လတေလို့ပြောလိုက်ရင်ဓမမိတ်ဆွေတို့အတွက်အရေးအယောင်တစ်ဖွဲပေါ်နေမှာပေါ့ဟုတ်တယ်လားတခြားလူတယောက်ကိုဆ ्याम ဒေါခင်မလားတေလို့သွားပြောသိကိုမသိဘူးဟုတ်တယ်လားဒေါခင်လတေငါနေပြီးတော့သင်တန်းနေဖွင့်မယ်လို့နာမည်ပဲကြားလိုက်ဒေါခင်လတေဆိုတဲ့နာမည်လေးရအတိဘယ်ကိုနားလဲဆရာဒေါခင်လတေဆိုတဲ့နာမည်ဆိုအသက်ကကြီးကြီးအဲ့လိုစိတ်ထဲမှာပေါ်လာမှာမမြင်ဘူးတဲ့လူတယောက်ကဟုတ်တယ်မှလားဒေါခင်လတေဆိုစဒုံကြီးနဲ့ပဝါကြီးခြုံလို့အသက်ကလည်း60လောက်ကိုရှိလောက်မယ်ဟုတ်တယ်လားခန့်ခန့်ညာညာကြီးကိုပေါ်လာမှာပေါ့မသိတဲ့သူကဒေါခင်လတေဓမ္မဗျူဟာဒေါခင်လတေလို့နာမည်ထက်ထက်လိုက်ပိုတော်မှာအကြီးလို့အဖွားကြီးလို့ထင်မလားမထင်ဘူးလားဓမ္မမိတ်ဆွေတို့လည်းမမြင်ဘူးခင်တုန်းကအဲ့ဒီလိုထင်ခဲ့တာမဟုတ်ဘူးလားအေးလေလက်တွေ့လည်းမြင်ရောဘလို့ဖြစ်သွားလဲဒါတော့မကြီးပါလားတို့စိတ်ကူးတွေကပေါ်ထားတယ်လို့ဇဒုံးလည်းမရှိပါလားကဒုံးမဖြစ်ုံတမယ်ပဲကြံတာဟုတ်တယ်လားဇဒုံးလည်းမဟုတ်ကဒုံးလည်းမဟုတ်ဖះစကားတဲ့မင်းစီမှာပြိပဒါလိုက်နာတဲ့သူလေဟုတ်လားဟေးအသက်ကလည်းငယ်လဲမငယ်သူတို့ထင်တယ်လို့လဲမကြည့်မစည်းမပါပဲဟုတ်တယ်လားပဝါလဲမချုံဟော့ရှော့လဲမနစ်မစည်းမပါပဲဟုတ်တယ်လားလက်တွေ့ကြည့်တော့ဒေါခင်လတင်ဆိုတချို့ကလေသင်တန်းနေဗိဓမာသင်တန်းဆိုဟာဓမ္မဗိဝါသင်တန်းပတ်တက်မဲ့ဒေါခင်လတင်ဆိုဆ ्याम ကသင်တာကဆ ्याम တကုဆိုရင်နာမည်တွေကတက်တာပေါ့ဆ ्याम ကြီးဒေါခင်လတင်ဆိုလူတွေကဘာမှမသိပဲနဲ့ဒေါခင်လတင်နာမည်ကတော့တော်တော်ရင့်နေနာမည်လေကြည့်တဲ့နာမည်လေအမေကဘာလို့ပေးမှန်းကိုမသိပါဘူးကျမလည်းမကြိုက်ပါဘူးဟုတ်တယ်လားဟုတ်တယ်လားလှလှပပအမေကမပေးဒီအမွေလေးပေးခဲ့တာဟုတ်တယ်လားဒါပေမဲ့မစိုးရှာဘူးဒီနာမည်နဲ့တော်တော်နန်းနာသူကကိုယ်နာမလာတော့ဘူးဟုတ်တယ်လားနော်ဓမ္မမိတ်ဆွေများဟေမာနေဝင်းတို့မေဆွေတို့လိုမျိုးဟုတ်လားမေဟုတ်လားမေတန်းနုတို့လိုနာမည်လှတ်တပတ်တဆိုရင်လေဝတ်မုံချွေးကြီးတို့ဂုခိဆိုရင်အေးမြတ်သူတို့ဆိုရင်စိတ်ဝင်စားမှာပေါ့ဒေါခင်လတေဆိုရဲဟွန်းစိတ်ကိုဝင်စားအဖွားကြီးနေမှာဟုတ်လားမဟုတ်လားအဲ့ဒီမှာမှဆရာမကြီးလဲတင်လိုက်ကောအိုးအိုးတော်တော်လန့်တာပဲသူတို့လန့်တာလန့်တာဟုတ်တာအဘိဓမ္မာသင်္နန်းစတဲ့စိတ်ပိုင်းသင်ဒေါခင်လတေလည်းမလာသေးဘူးနော်ပြောတဲ့ဆရာမကြီးကလည်းဆရာမကြီးကနောက်ဆို revision ပြန်มาလိမ့်မယ်သူတို့ဘာမှမသိဘူးလန့်နေတာဟုတ်လားလေမသိဘူးဟုတ်တယ်လားအဲ့ဒီကနေ revision ပြန်မယ်မနေ့ဖန်တော့ဆ ्याम ကြီးအတန်းဝင်မယ်ဆိုအားလုံးကမမြင်ဘူးတဲ့သူတွေစိတ်ဝင်စားမြင်ဘူးတဲ့သူကသိနေပြီလေစိတ်ဝင်စားနေတော့ဝင်လာတာကြတော့သူတို့ထင်တယ်လို့မဟုတ်ပါလားနော်ဟင်းအော်ဆွလို့နေတာအခြားအကြောင်းပြောနေတာမဟုတ်ဘူးပြင်းညက်အကြောင်းသိနေတာဩဩအဲ့ဒါညောသွားတယ်တွေ့လားအဲ့အဲ့ဒါပဲအပြောပိုင်ရင်အဲ့လိုညောသွားတာအဲ့ဒါဘာလဲဆိုပြင်းညက်တွေကျွမ်းနေရင်လေအဲ့ဒီနောက်မှာတိကျနေမှာစုံနှဝိတ္ထုရေးမလားဟုတ်တယ်လားတဲတဲ့ရင်ဖို့လျှို့ဝဲတဲဖို့ဆိုစာရင်းဆရာလက်နဲ့ရေးသွားတာလေအဲ့ဒါကိုဖတ်ပြီးတော့လေမလီတဲရဝိတ္ထုတို့စုံနှဝိတ္ထုတို့လျှို့ဝဲတဲဖို့တို့ဆိုကျွန်မတို့မှာလေဖတ်ရင်းနဲ့ဟုတ်ကြည့်ဒီကြည့်အဲ့ဒါဘာလဲပြင်းညက်တင်သွားတဲ့နောက်မှာလိုက်ကုန်တာအဲဒါကိုတချို့ကြတဲ့အခါကျတော့စာအုပ်မဖတ်ဘဲနဲ့အခုကျွန်မတို့ရုပ်မြင်တန်ကြားမပေါ်တော့ငါဆိုရင်ကျမတို့မြမအတန်ကနေအတန်လွင့်ဇလန်းဆိုရင်အတန်နဲ့ပြောသွားတာဟုတ်လားတတပြည့်ညက်ပဲနော်ဟုတ်လားအတန်နဲ့ပြောသွားရင်ကျမတို့ကလေးတွေပေါ့အမလီလူကြီးတွေလည်းပါပါတယ်စနေနေ့ည9နာရီလို့အချိန်ဆိုရင်ကျမတို့အတန်လွင့်ဇလန်းကိုသေသေးချာချာတခုတ်တည်းရနားထောင်ရလားနားမထောင်ရလားနားကလည်းထောင်ဝန်သေးတယ်အတန်နားထောင်ဟတ်တာကတော့ဝဝဝင်းရွှေ
เออถ้าก็ญุ่นเว้นจมารุเขกก็จมารุเขกกูเขกหลูดิเบติมะแลอมลีโกปွင့်ผู้ซาโรซอกูเขกคลีดิเบติมะแลหอดล่ะโกปွင့်ผู้ซาโรบาซอจมารุมลีสိတ်ดิเหล่าช้าพี่รอหน้าถองอ่ะล่ะไม่ชิวล่ะอเปียวป่ายป่ายตะโลเลยอะนี่โหลเวกั่วสိတ်ซอหยอมลีกั่วสိတ်ฮ้อบีซอเยแลเลอะนี่หลูเตียวเทียจ้อๆจาบะยีมินตราผิดไล ตลอดจาจาไอ้มูจิมันจิผิดไล่ตลอดจาตะมี้รอผิดไล่ตู้อเปียวเนี่ยจมารัวดิเมยเมนตรายีโซเลยบะยีเมนตรายีป่องนี่ป่อมล่ะอูล่ะเอ้ดีจาเลยงึ้งๆๆๆโซเลยป่องหน้าป่อลายีเลยมลีใส่แท้มาป่องหน้ายุคดิบาดิป่อล้ามาป่ออูล่ะตู้อ่ะงึ้งๆไปลุกไล่ตาดีรูเว้ทําไมอตันเนี่ยนอกมาจมารุดิอ่ะตวาละไม่ตวาอูล่ะเอ้อะดิหลูเปียวปะชินน่ะซุลุนี่ล่ะอตันเนี่ยนอกมาแลป่องยิ ที่ปอดโลดราวทูรีปอดโลเสียรอรีเลยเตียฮ้อรอกระเสกขวยโลบารุเตียขวยเนี่ยอตันแม้จ้าเลยกูคิดเปล่าเย MP3 บ่อตันนี่หน้าท้องเสียรอรีเปล่าเตียเยอตันยุบไม่เมียอูเนาะอตันเยหน้ามาจมารุจ้ะรอปုံยิ้ดต๊อดตันจ้องนี่เปล่าเยปုံยิ้ดบ่อมาบ่อหุล่ะเอ้ตะเก้เตียตะบ้อสวยดราวทูรีมาบ่อร่อเบเนอเนดเรดเบรีปอลาราอ๋อไม่ชิวล่ะอ๋อดีเตียอ่ะบะโลก้าวน่ะซะรีเพียงคันซ้าลุยะตัฏฐะเยหน้ามา อัฏฐะริปอเรนามสกะลงนี่เยสาริเยหน่อมมาเลยอัฏฐะริปอลาไม่ปอบูล่ะดาวสุโลจินဖြစ်တဲ့အတွက်တကယ်သဘောတည့်ရဲ့ကိုထင်ရှားမရှိပဲပရမတ္ထဓမ္မကိုဆွဲပြီးတော့စိတ်แท้တင်ညာထဲမှာဒေါခင်လတေလို့နာမည်ကြားလိုက်ပေါ်လာတဲ့အတွက်ဒေါခင်လတေလို့ပေါ်လာတာမမြင်ဘူးပဲနဲ့ပေါ်တဲ့သူရဲ့ပုံစံအတမျိုးသူတို့ပေါ်နေတာအမှန်မဟုတ်ဘူးနော် เอ๊ะธรรมะไม่เสียรู้မြင်ဘူးတဲ့သူကြရင်ဆ्याम မဒေါခင်လာတင်စာပေါ်နေတာအမှန်ဟုတ်လားအဲ့ဒါကိုမတိုက်ကြည့်ကြလို့ဒါတိုက်ကြည့်ရင်တို့ကမှားလားမမှားဘူးလားတို့တို့ထင်တဲ့ဒေါခင်လာတင်လောက်ပုံမတုံးဘူးလေဟုတ်တယ်လားအဲ့ဒီတော့အဲ့ဒီပုံပေါ်နေတဲ့ဒေါခင်လာတင်ဆိုတဲ့နာမည်ဒီပရမတ္ထအားဖြင့်အဟုတ်မယ်ရှိသမုဒိမြတာဖြစ်တဲ့ပုဂ္ဂိုလ်ဆိုတဲ့အပေါ်မှာခေါ်တဲ့နာမည်
tatawa hala lu na pyama lu lo byo yin lu boun daran paw la na paw ni de no a ai ma ma lu lo byo lite naw ma saka ta long that dai lu ji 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 paw de yauk ja la mai ma la ma paw dai bu hau la paw bi la lu le moe sa khle le ho sa ti phi byo lite niya ma saka long ta long do da ne paw nga pyaung ma twa u la da ja pogo tatawa bumi bumi sa mie ba byo man ma ti ma mat phu yi ma ti u da ja she she ga loka wo ha ra phi mat ta tha bu ma jama ro tin lo ya da bo abhidhamma tin tha ma patthan tin lo ya da bo abhidhamma ma ti me ne patthan blo lo tin me le hey so ra ba le kho ra lo tu mya a tin ma bo dama me se ro so ti bi hey so ra ไข่เมเร่ตะบอเฮ้ยบะเนบาสิตะเลย6บาสอตีนเนตัวผีเนเมมะลีเฮ้ยลุขอดาเมีย6บาสอบะลูเมียฮิละชูชูลุขอดาล่ะหละบะลูขอเลเมษะปิบิเฮ้ยดาล่ะเมษ้องโทบิเฮ้ยขอดาล่ะตรุอะต่วมมาบ่ตีนเนตูสอยินเนาะตีบิบ่ถ้าจ่องชีๆวอหาล่ะเฮ้ยสอดาขอดาลุ่หมัดท้าเดตัวตะเมียวเฮ้ยสอดาไข่เมเร่ลุตีเดตัวตะเมียวบ่หละอะจ่องตีนบู้เดตูเยอติเน မတင်ဘူးတဲ့သူရဲ့အတိမတူဘူးပေါ့ဓမ္မမေဆွေများဒါကြောင့်ရှေရှေကလောကဝေါဟာရနဲ့လည်းမှတ်ထားရအောင်မယ်အဲ့ဒီလိုဟောမှတ်ထားဘူးတော့ဘာပြောလဲလို့သိဖို့ရအတန်တော်လဲထွက်အောင်သောတဝိညာဉ်အာယုပိစုတ်ပံတတရုံလည်းဖြစ်ရဒါကြောင့်အဟောမန်ထင်ရှားမရှိတဲ့သမုဒိမြတာဖြစ်တဲ့ပုဂ္ဂလပုဂ္ဂိုလ်တတ္တဘူမိဟလာဘုံပပ္ပရာစာတောင်းလေ ပပ္ပရာစာပါလေတောင်းဒါကြီးကိုအလူကြီးမကျဲနဲ့ပုဂ္ဂလတတ္တဘူမိပပ္ပရာစာသောအမိစာအလူမကျဲနဲ့เนาะအဲ့ဒီလိုနာမည်တွေပေးရင်အဲ့ဒါဒီအဝိစ္စမာနာဒေါခင်လတိဘာပညတ်လဲနာမပညတ်ထဲထဲရင်လူသည်စယာမသည်စမာနာပဲဟုတ်လားစိတ်ကောင်းတဲ့စယာမ စေကောင်းဆိုတာကဝိသမာနာဆရာမကဝိသမာနာအဲ့ဒီလိုသဘောတွေခွဲရတော့မယ်ဆိုသူ့ရဲ့အဟုတ်မှန်ထင်ရှားရှိတာတလုံးနဲ့ပြောရင်ဝိသမာနာအဟုတ်မှန်ထင်ရှားမရှိတဲ့သမုဒိမြစ်တဲ့အပေါ်ကပုဂ္ဂိုလ်တတ္တဝါတွေအကုန်လုံးကိုသုံးရင်
아웨이사 마나 할라 리로 벼잉 아웨이사 마나 냐로 벼잉 어 나로 벼잉 어 아시 아야고 아웨이사 마나 베보 호텔라 사디피 할라 나이로 벼잉 어 샴비로 벼잉 어 쥬엘로 벼잉 어 쥬엘로 벼잉 어 အကုန်လုံးပြောတာပါမြည်လို့ပြောရင်ရောရေလို့ပြောရင်ရောဒီကျဲကကြိုက်တာလားအကုန်လုံးဒီဘာပြညာအဝိဇ္ဇာမာနာဒီဘက်ကလာရီဝိဇ္ဇာမန်အဲ့ဒီမှာမှဒီတရားတစ္ဆာပြညာဆိုတဲ့ဟာအမှန်ရှိတာကိုပဲနှစ်ခုစင်ပြောတာရှိလိမ့်မယ်ဟာတခါမရှိတာတွေကိုပဲမရှိမရှိလို့စင်ပြောတာရှိမယ်ရှိတာနဲ့မရှိတာစေနာရှိမယ်မရှိတာနဲ့ရှိတာစေနာရှိမယ်ဆိုနာမည်ပေးပါမူတည်ပြီးတော့နာမပညာ၆ပါးကိုကျမတို့ကစာကြက်တော့စာမွေးပုံစံနဲ့ကြည့်အဟုတ်အမှန်ထင်ရှားရှိတာကိုနာမည်ပေးရင်ဝိဇ္ဇာမာနာထင်ရှားမရှိတာကိုနာမည်ပေးရင်ရှိနဲ့မရှိဆိုအဟုတ်အမှန်ထင်ရှားပရမတ်နေနဲ့ထင်ရှားရှိတယ်ဝိဇ္ဇအလာဒီတဘာဝဋ္ဌပရမတ်ထတရားကိုနာမည်ပေးတဲ့ဝိဇ္ဇာမာနာနဲ့မရှိတဲ့ ရလာအသဘာဝဋ္ဌဝေါဟာရဋ္ဌတွေကိုနာမည်ပေးတဲ့အဝိဇ္ဇာမာနဆိုတဲ့ရှိနဲ့မရှိကိုတွဲဆက်ပြီးတော့နာမည်ပေးရင်အလာကိုရှိတာကဝိဇ္ဇာမာနမရှိတာကအဝိဇ္ဇာမာနမှာရှိတာကအရှိမရှိတာကနောက်ဆိုတော့အရှိစကလုံးမှာဟာလာမာနဆိုတဲ့နေရာမှာအေနထည့်လိုက်တော့ဝိဇ္ဇာမာနေနရှေ့စကလုံးမှာဒီစကလုံးပြောင်းနေနောက်ကတော့ဒီတိုင်းပဲထည့်တော့ အဝိဇ္ဇာမာနရှိတာကိုအရှိမရှိတာကိုအနောက်ဆိုရင်ရှိစကလုံးဝိဇ္ဇာမာနမှာအေနတရာထည့်လိုက်တော့ဝိဇ္ဇာမာနေနအဝိဇ္ဇာမာနမရှိနဲ့ရှိဆိုမရှိတဲ့အဝိဇ္ဇာမာနအရှိကိုသွားပြီးတော့ရှိတဲ့ဝိဇ္ဇာမာနနောက်ဆိုရင်အရှိတဲ့ဝိဇ္ဇာမာနကိုအေနလေးထည့်လိုက်တော့အဝိဇ္ဇာမာနေနဝိဇ္ဇာမာန ရှိရှိနှစ်ခုဆိုတော့ရှေ့ရှိဖြစ်တဲ့ဝိဇ္ဇာမာနကိုအေနထည့်လိုက်တော့ဝိဇ္ဇာမာနေနဝိဇ္ဇာမာမရှိမရှိဆိုရှေ့မရှိကိုအေနထည့်လိုက်တော့အဝိဇ္ဇာမာနေနအဝိဇ္ဇာဒါလေးကိုပဲအရင်ဆုံးသင်စစွာကြက်လိုက်ရအောင်ရှိတာတခုပဲပြောရင်နာမည်ပေးရင်ပရမတ်ရှိတာကိုပဲနာမည်ပြောရင်ပေးရင် ပရမတ်နေနဲ့ထင်ရှားမရှိတဲ့သမှုတိမြတာကိုပဲနာမည်ပေးကြရင်အဝိဇ္ဇာမာနရှိနဲ့မရှိနဲ့တွဲရင်ဝိဇ္ဇာမာနနာအဝိဇ္ဇာမာနပညာထဲအောင်လေဟုတ်ပြီနော်မရှိနဲ့ရှိကိုတွဲဆက်ခေါ်ဝေါ်ရင်အဝိဇ္ဇာမာနနာဝိဇ္ဇာမာနပညာရှိနှစ်ခုတွဲရင်ဝိဇ္ဇာမာနနာ မရှိမရှိနှစ်ခုတွဲရင်အဝိဇ္ဇာမာနနာအဝိဇ္ဇာမာနမရှိတာတခုတည်းပဲနာမည်ပေးရင်အဝိဇ္ဇာမာနရှိတာတခုတည်းပဲနာမည်ပေးရင်အဝိဇ္ဇာမာနရှိရှိနှစ်ခုကိုနာမည်ပေးရင်အဝိဇ္ဇာမာနနာအဝိဇ္ဇာမာနမရှိမရှိကိုနာမည်ပေးရင်အဝိဇ္ဇာမာနနာအဝိဇ္ဇာမာနရှိနဲ့မရှိကိုနာမည်ပေးရင်အဝိဇ္ဇာမာနနာအဝိဇ္ဇာမာန မရှိရှိကိုနာမည်ပေးရင်အဝိဇ္ဇာမာနနာအဝိဇ္ဇာမာနဒါလေးသဘောပေါက်ရင်လွယ်လွယ်လေးအရင်ဆုံးကရှိတာတခုပဲဆိုဝိဇ္ဇာမာနမရှိတာဆိုတော့အဝိဇ္ဇာပြီးရင်မရှိရှိအဝိဇ္ဇာမာနနာရှိမရှိအဝိဇ္ဇာမာနနာအဝိဇ္ဇာမရှိမရှိ အစင်ကြနေဖို့မလို့ကြိုက်တယ်လို့ရေးသွားဒီအကျော်ပဲဟုတ်ပြီနော်ဒါဆိုရင်သူတခုတည်းသူတခုတည်းပြီးရင်သူနဲ့သူသူနဲ့သူပြီးရင်သူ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 ဟုတ်တယ်လားဒါပဲဟုတ်လားဟုတ်လားလည်းမသိပါဘူးသဘောရောပေါက်လိုက်လားပေါက်တယ်နော်အဲ့ဒီတော့ဘာလေးတွေနမူနာပေးသွားလဲလို့ကြည့်ရင်ဟဟလာရှိမရှိကိုနာမည်ပေးပြီးခေါ်တယ်ဆိုတော့ရှိတာကတဲ့နာမည်လေးပေးစလာဘိညာပုဂ္ဂိုလ်တဲ့စလာဘိညာဆိုစဆိုချက် နော်ဟလာဘိစလာအဘိညာပေါ့အဘိညာ6ပါးရှိတော့ပုဂ္ဂိုလ်တဲ့ဆိုတော့အဘိညာ6ပါးဆိုတာလောကမှာထင်ရှားရှိလားပရမတ်နေနဲ့အဘိညာ6ပါးဆိုတာရှိလား
ရှိတယ်ပုဂ္ဂိုလ်ဆိုတာမရှိတော့ရှိတဲ့ဘိညာရဲ့မရှိတာရဲ့တွဲလိုက်တော့မနေနာအဝေနောက်ဆိုနာမည်လေးတစ်ခုလာရင်ဘာစွာကွာကိုတွဲရတော့မယ်ဒါနမူနာပဲဒါရုပ်အလွတ်ချက်ပြီးတော့ဒီဆလာပညာစာတော်ပုဂ္ဂိုလ်ကြီးအမိတွေပါလေအလွတ်ချက်ဆရာမလုံးတမမေးဆွေများအဓိကတကယ်ထင်ရှားရှိတာနဲ့မရှိတာကိုတွဲခေါ်ရင်ဒါခေါ်တယ်လို့သိရ မရှိတာနဲ့ရှိတာကိုတွဲခေါ်တာကြတော့ဒီမှာနာမည်ပေးလိုက်တယ်ရှင်းတော့အစားပဲအဋ္ဌိတ္တတော်တဲ့အဋ္ဌိစာမိမ့်မတတ်တော်စွာအတန်မိမ့်မဆိုတာထင်ရှားမရှိဘူးအတန်ဆိုတာထင်ရှားရှိတယ်အတန်စာပရမတ်ရုပ်ထဲပါလားမပါဘူးလားဒါကြောင့်ဓမ္မမိတ်ဆွေတို့ကရှိလားမရှိလားဆိုတာပရမတ်တရား၄ပါးတဲ့ပါရင်ရှိတယ်သာပြောကိုယ်ကသိထားမယ်ကိုယ့်ရဲ့မှန်မယ်ဥစ္စာစေစေတသိက်ယုတ်နိဗ္ဗာန်အဋ္
ตาโดตาโซยอาเวสสัมมานีนาอาเวสสัมมานาโพเวฮาเลลามีบาเจซูมีบากาเจซูกาสิโรอาเวสสัมมานีนาอาเวสสัมมานาโพเวฮาเลลามีบาเจซูมีบากาเจซูกาสิโรอาเวสสัมมานีนาอาเวสสัมมานาโพเวฮาเลลามีบาเจซูมีบากาเจซูกาสิโรอาเวสสัมมานีนาอาเวสสัมมานาโพเวฮาเลลามีบาเจซูมีบากาเจซูกาสิโรอาเวสสัมมานีนาอาเวสสัมมานาโพเวฮาเลลามีบาเจซูมีบากาเจซูกาสิโรอาเวสสัมมานีนาอาเวสสัมมานาโพเวฮาเลลามีบาเจซูมีบากาเจซูกาสิโรอาเวสสัมมานีนาอาเวสสัมมานาโพ
อปูไม่ใช่อปูเลยไม่ใช่อปูซะไม่ใช่อปูซะบาเลยเตซะไม่ใช่เอ้อออไล่อปูไม่ใช่ซะอปูไม่ใช่ล่ะใช่ล่ะเอ้ไม่ใช่ปูราไม่ใช่เฮ้ใช่ล่ะไม่ใช่ล่ะใช่เลยเหรออปูไม่ใช่ใช่เลยปูราเอ้าบาเลย ปูเลยสอไผจีปูเลยป่มปอราล่ะปูนี่ล่ะบ่ล่ะใส่เนี่ยแน่จีปูนี่แหละตบอดิกวยเปี่ยวล่ะไผจีปูราใส่แท้ตีญาเลยเฮาล่ะเฮาล่ะเฮาล่ะแลไม่ดีหูล่ะคุณน่ะเปียวล่ะบาอปูเลยไม่ดีจม้าเปียวล่ะอ๋อล้อบาอปูพี่บ่าวเอ้ยล้อบาอปูล้อบากะเลยโอเคล่ะมิตรเยซิน เยซิงอ่ะไม่ใช่เยซิงสิโหล่ล่ะไม่ใช่อ๋อไม่ใช่อยู่เนาะใช่ใช่ไม่ใช่อยู่เลยเอาอีนี่บอกก็อยู่ชิบไปสิล่ะเฮาล่ะเฮาเด้เนาะเฮาก็เฮาแย่ล่ะมิตรเยเอเอราอ๋อเอรามันใช่ไม่ใช่ใช่เลยเอราไม่ใช่อยู่ล่ะใช่บาเด้อ๋ออะล่ะย้อตลอดตลอดแม้ เขาพี่น้องทำไมเสือกว่ากูเชิงเนาะอะไรอะไรหลุดเลี้ยดตัวเรามาเลี้ยยิ้มเบี้ยเลี้ยยิ้มเบี้ยเป็นอะไรเราคุยมาเลยเลี้ยยิ้มเบี้ยเย่เอ้ยเขาเดี๋ยวเลี้ยยิ้มเบี้ยเลี้ยยิ้มเบี้ยเย่ละเลี้ยยิ้มเบี้ยเลี้ยยิ้มเบี้ยเย่ละเอ้ยกว่ากูไอ้เอพี่เดียวดูข้าเลยไปรู้มาเลี้ย ยิ้มยันเอ้ยเลี้ยก็สี่เดียมีเลี้ยสี่ตัวเลยคุณน่ะยีจ้าเราไม่สี่บูเลยมีจ้าเราไม่สี่บูเลยโอ้เราไม่รู้เรื่องจ้าไม่เราไม่ได้เลี้ยสี่เดียมีเลยยิ้มยันเอาสี่ตัวสี่ล่ะเลี้ยรูปย่อยบลูบอลเลยโอ้วายอลูบอลเลยเขาลูล่ะเลี้ยรูปย่อยวายอลูบอลเลยสิเดี๋ยววายอลูบย่อยบาเบียวละ วายอลูบอยบาเท่ากันเนี่ยจุกันเนี่ยตัวบอลเลยลีลูบอยอ๋อลูกชายได้ลุยเลยเลยสุดยอดปอล่ะประมาณปอล่ะปีนี้ปอล่ะลีลูบอยเลยลียิ้มยันสาวบ่าวเปล่าลียิ้มยันสาวเขาบ่าวอีกคนว่าปีนี้จีเวปีนี้งานเล็บปีนี้เป็นลีอาเล็บปีนี้เป็นแม่เนี่ยกูปีนี้จีเวทำไมลีลูบอยสินซะ สิเทมาเยี่ยงตัวเพื่อที่นี่ราสุยเนาะหัวไปกูตัวมาถ้ามาโมยประมาณตัวบ่าวยาวยีที่นี่อามาอะไรสี่เดียวไปกูตัวมาเลี้ยยิ้มยันสุบลูบอลเลยเลี้ยยจงอันเนี่ยเลี้ยยจงอันเนี่ยตัวเรียยิ้มยันเฮาล่ะถ้ามาโมยเลี้ยเรามาเปลี่ยนเนี่ยยิ้มเฮาล่ะยิ้งงูตีโมสุย ยีเรามางงนี่เลยติมบ่มิ้วนี่เลยติมบ่เฮาล่ะเฮาเด้เนาะโอเคยีโซราสิดาล่ะยีโซราเปียวไล่บลูบอลเลยยีบีนี้บอลล่ะอาวีนี่บอกายุสิบอลล่ะยีบีนี้บอลยีเบสิมาเลยตะบอเปียวล่ะงงนี่เลยติมบ่สุยเนาะไม่สิหรอ เลี้ยเรามาเปลี่ยนนี่ได้ยีลูกย่อยจะมาเรื่องเลี้ยเห็นเลี้ยยีนี่ไปปอนี่ละเลยเลี้ยโซดาวายอลูกปอนี่ละล่ะอืมตัวบ่าวพี่น้องถ้าสุดเลี้ยไม่ใช่บูจะมาไม่สวยเนี่ยเขาล่าเลยไม่ได้บูเนาะมีบงมีบงบัวมีบงบัวสุดบลูบอลเลยมีบงบัวสุดปอกคว้า มีโอจะคู่ปองบวยโอ้คุยมาละมีบงเนี่ยบวยเหรอมีบงเนี่ยบวยมีบงลูกย่อยบลูบอลมีบงจีบอลเลยบวยสุดหรอว่าบวยสุดบวยสุดหรอก้าจะคงยาละบ่ถ้าสุดนักคุณจะรู้ใช่ไหมใช่ไม่ใช่เปล่า ถ้าเจ้าปีนี้กูเตียนอะไรน้าเลี้ยงเตียนจะเตะลงตรงไหนปีนี้กูเปลี่ยนน้าเลี้ยงสักลงตรงไหนเลยเลยเนี่ยเลยเปลี่ยวเสียกางละมั้งกางมั้งกางมั้ง
อ๋อไม่ก็แต่ว่าไม่สิเนี่ยพอพี่เนาะอะไรนี่อ่ะตัวเปล่ามาอะไรดีเนี่ยมาในบ้านยกเอซินลูกพี่ยกเอซินยกก็ใช่เลยเอซินอ่ะอ๋อฮะยกเอซินลูกพี่ยกเอซินเอซิน อสิ่ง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 อ
ชีเดดาซอยชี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 ซอรอบาลีโลปันเยนะมะชีบูดาซอรออาเวสะมานีนะอาเวสะมานาเอาไปเนาะสนีเนญะสนีเนญะบะโลเพ่มะเลสนีเยเนญะเยล่ะบะโลเพ่เลย สนีเนญะเอ้อหลุเล่าเนาะตลอดจะตะชั่วผิดอ่ะสนีเนญะสนีอ่ะตะเพญเนญะตะเพญเอ้อหลุไม่ผิดปุ๊เนาะสนีเนเยสนีเนติตะแกไม่ရှိปุญะก็แลไม่ရှိတော့อาวิสสะมานีนะอาวิสสะมานาบ่ไม่ရှိดาแลสนีอ่ะแลไม่ရှိอูญะก็แลไม่สนีนี่แลไม่ရှိอูญะก็แลไม่ရှိอูซะบ่ไม่ရှိดาแล ဘာမရှိတာလဲပရမတ္ထအနေနဲ့မရှိတာမရှိတာဆိုစနေနေ့လို့ပြောရေဟာလာအတိဘယ်ပေါ်လာလာအရေးအယောင်တစ်ဖွဲ့ပေါ်လာလာအရေးအယောင်တစ်ဖွဲ့ပေါ်လာတဲ့နေရာမှာဘာအဋ္ဌလို့သိလဲစနေနေ့သည်ဝရထဟုတ်တယ်လေဝရထအဋ္ဌဆက်နှစ်ပါးတည်းရလေစနေနေ့သည်ကာလပြည့်ညတ်ပေါ့စနေနေ့သည်ညကြတော့ညဒီတာ ညလေကာလပဲလေစိတ်ထဲမှာစနေနေ့ညဆိုရင်ဘယ်လိုပေါ်လဲပြောကြည့်အောင်အရေးအယောင်ပေါ်တာဆိုပေါ်ကြည့်အောင်ဘယ်လိုပေါ်လဲစနေနေ့ဆိုဘယ်လိုပေါ်စနေနေ့ဆိုဘယ်လိုပေါ်လဲပြောကြည့်အောင်ကျမလည်းပေါ်တယ်ပေါ်တာကြီးတိုက်ကြည့်အောင်စနေနေ့ဆိုဘယ်လိုပေါ်လဲအယုံပေးရဲ့အေးဟုတ်တာပဲဒါလည်းမဆိုးဟုတ်ပြီစနေနေ့ဆိုယုံပေးရဲ့ဟုတ်ပြီဘယ်နေ့လဲဘယ်နေ့လဲလို့ ပထမဆုံးပိတ်တဲ့နေ့ဟောဟုတ်ပြီဟုတ်ပြီယုံပေးရညဆိုတော့ဘလို့ပေါ်လဲအော်မောင်မောင်ဤကွယ်စနေနေ့ညဆိုတော့မှောင်နဲ့အချိန်ပေါ့ဘယ်နှစ်နာရီလဲဆက်ပြောဦးမယ်9နာရီဆိုတော့ဘလို့ပေါ်လဲနာရီ၄မှာလက်တန်၄ဟာ9နဲ့အော်စနေနေ့ညကိုနာရီဆိုအဲ့လိုပေါ်တာဟုတ်အော်အော်ဟုတ်ပြီနော်ဈေးခွက်အော်တန်ဈေးခွက်ဆိုရင်ဘလို့ပေါ်လဲပြော ဈေးွက်ပေါ်လာပြီဟုတ်လားဈေးွက်ပေါ်လာပေါ်တယ်နော်အော်တန်အတန်လေးတစ်ခုဆိုဈေးွက်ကပရမတ်ရှိလားမရှိဘူးပရမတ်ကိုဆွဲပြီးတော့အရေးအယောင်ဆိုတာဥပဒါအော်တန်အော်တန်အတန်ရှိလားရှိပါဘူးအဲ့ဒါတစ္စာအဋ္ဌပြောရင်ဥပဒါနဲ့တစ္စာတစ္စာကအော်တန်ကရှိတယ်ဈေးွက်ကမရှိဘူးဆိုမရှိနဲ့ရှိကိုတွဲထားတော့ ဟုတ်ပြီနော်ဈေးွက်အော်တယ်လို့ကျမပြောလိုက်တော့ရွှေဈေးွက်လို့ပြောလိုက်ပြီဘလို့ပေါ်လဲရွှေဈေးွက်ဆိုဘလို့ပေါ်လဲလို့ဘလို့ပေါ်လဲလို့ဘလို့ပုံပေါ်လဲရွှေရောင်ရှိတယ်အေးဓမ္မမိတ်ဆွေတို့ကရွှေရောင်ရှိတဲ့ဈေးွက်ပေါ်တယ်ဓမ္မကဓမ္မတငယ်ချင်းပေါ်တယ်မတူဓမ္မတငယ်ချင်းလေနာရေးကုညီမှုအသိငါလေ ဥကျော်သူရဲ့ဇနီးကကျမရဲ့တငယ်ချင်းနှစ်တန်းနဲ့ကလေပင်ဖက်လာတာ။နော်၁၀တန်းအထိကဒူဒူပဲရွှေဈေးွက်လို့ပြောရင်ကျမမိတ်ဆွေကဈေးွက်ငှက်ကလေးပေါ်တယ်။ကျမသူ့မျက်နှာပေါ်ရှာတယ်။ဘလို့ပေါ်ပေါ်ရှိလား။မရှိဘူး။ရွှေဈေးွက်ကိုပုတ်ခွဲရင်ရွှေဈေးကတခုဘွက်ကတခုတော့ခွဲလို့အဲ့တော့ရွှေကတခုဈေးွက်ကတခုဆိုတော့ရွှေလည်းမရှိ ဈေးွက်လည်းမရှိမရှိမရှိအာဝိဇ္ဇာမာနိနာ
ชวยซี้กวยเนี่ยนามเองอ่ะญิ่ญิขินเพ่เด้ตุ่ญิมาลีก็ชวยปี้ซูเด้อเมียนามเองญิมาลีเนี่ยเอาเด้ญิมาลีนามเองอ่ะติ่นติ่นขินเพ่เด้ทีนี้ไม่เสร็จเปล่าล่ะเอาพี่เนาะญิ่ญิขินเพ่เยติ่นติ่นขินเพ่เยชวยซี้กวยเนี่ยชวยปี้ซูဆိုပြီးရှိတော့ชวยปี้ซูဆိုတာလည်းမရှိติ่นติ่นขินเพ่ဆိုတာလေ ติ่นติ่นขินเพยซวาเลติ่นติ่นเยขินเพยควဲมะล่ะบลูควဲมะเลยซอรอติ่นติ่นขินเพยอูปုတ်ควဲบลูควဲอ่ะมันกูไม่ติเอาล่ะเออแต่แกควဲยิติ่นติ่นขินนอกกะมาเพยถ้าอภิเนี่ยไม่แท้ดาโอ้เนาะญิ่ญิขินเพยเออจม้ารู้เงเงร้องก็รอเลบิ้นแผ่พี่เปียวยิตู้ขอยิงะเพยหลุขอไล่ดอกจม้ารู้จี้ดอมาอ๋อตู้เพยโหงะตะมี้ยะดาพี่นี่บาล่ะตะแกรอชวยซี้กั่วหลุบะขอซุลุนี่ดาเออเปียวจินนาสะกะลุงตะคู่จ้าไล่ยิโกมัดดาเนี่ยเวโกปอ
ตะเยยีลาบโลจีลาจีจีรอจีปาโรจีมาอำแม่ตาเดโซราเปียวรอตาเดลาโซราณีมาบ่บาซูเลยยุบซูราเลยဖြစ်ဖြစ်မယ်ဟုတ်လားမိုက်ซูမိုက်တာလည်းဖြစ်ခြင်းမယ်ဆိုကိုတင်နာတွေကိုကိုပေါ်ကြတာမဟုတ်ဘူးလားအဲ့ဒီလိုပေါ်ကြတာပေါ့ဒါကြောင့်ကလေးတွေငငယ်တော့ဆိုပြောတယ်လေမိုးโจจีလာမယ်ဒေဝောจีလာမယ်ဆိုဘာမှမသိပဲနဲ့ဒေဝောဆိုတာနဲ့ကိုကြောက်လားမကြောက်ဘူးလား တကယ်တော့ဒေဝဆိုတာမိုးချိုးပြောတာဟုတ်လားဒေဝဆိုတာဒေဝဆိုတဲ့နှက်ကလွတ်လိုက်တဲ့ဝေါ်ကြီးဖြစ်မှာပေါ့ဒါပေမဲ့ဘာမှမသိညာမှမသိပဲနဲ့ကျမတို့အဲ့ဒီဝေါ်ကြီးကိုပဲကြောက်ကြလားမကြောက်ခဲ့ရဘူးလားကလေးတွေဆိုရင်ခြောက်ကြတော့လေအဲ့ဒီလိုနဲ့ပုံရိပ်တွေထင်ကြတာမဟုတ်ဘူးလားအဲ့တော့တကယ်ဟုတ်ရှိတာထင်ရင်တော့ ไว้ซามานะบ่ตะแกอ่ห่มไม่ရှိတာทีนยินတော့อาไว้ซามาถ้าจ้องพยาရှိล่ะရှိပါတယ်เตยาရှိล่ะရှိပါတယ်ตังกาရှိပါတယ်แม่ရှိมีบะရှိပါတယ်เสยาแม่ရှိဆိုပြီးတော့အဲ့ဒီလိုအိမ်မှာအော်မကြက်ပါနဲ့အော်ကြက်ရင်ဟင်သူတို့ဟာလာအဘီဓမ္မလဲတင်ရောမိစ္ဆာဒိဋ္ဌိဖြစ်ပါရောလားဖယားမရှိတန်ကာမရှိမိဘမရှိဆရာမရှိဘာမရှိတာလဲဆိုပြီးပရမတ်အနေနဲ့ထင်ရှားမရှိဒါမှမဟုတ်ပရမတ်အနေနဲ့ထင်ရှား
เออดีปัญญาบายอ่ะอ๋อเจ๊อ่ะล่ะเนเน่คิดล่ะไม่คิดล่ะเออหมั่นคิดอ่ะมาตะแกอ่หมั่นมาเว้ยจมารุเจซูโกงโนตีละโดดาริจาสิบาเดดาหมั่นทาเมดาจองเตย่าโซดาตะแกสิบีดาဖြစ်ပါတယ်อากุโตใส่โซบาโซอากุโตโซราสิล่ะใส่กะอ๋อใช่ดาจองอากุโตใส่โซยีสิราเนสิราจ้วยပါတယ်ไวซะมาเนนะ อากุโตสิทธิ์12ပါးဆိုရင်ဘယ်လိုခွဲမလဲอากุโตสิทธิ์တုံးကอากุโตတက်ဖြတ်စိတ်ကတက်ဖြတ်อากุโตสิทธิ์12ပါးလည်းဖြစ်လာရောอากุโตสิทธิ์ကတက်ဖြတ်12ပါးတက်ဖြတ်ဆိုอากุโตสิทธิ์ကရှိတယ်12ပါးကမရှိဘူးသဘောပေါက်ပြီเนาะယုတ်27လို့ပြောရေယုတ်ကရှိတယ်28ကမရှိတေဇောယုတ် ชีเรเอาพี่เนาะกัมเมซายุกัมเมซากัมเมซาก็เลยชีเรกุโตกันชีเรกันก็เลยไอ้นี่โหลตบอดิโหลคွဲแจ่ลายีธรรมเมษွေเมียปัญญะโกนาเลยบีโหลตบอดป่ะมั้ยだจังตะเรียนสาไปผัดตะเรียนสามา ธรรมเมษွေเมียจมารู้จี้ตวายบาปัญญะบาปัญญะสวาติเมปีดองสุโหลပြောเยชีล่ะชีมะชีมะชีเยดาอัฏฐปัญญะแท้ป่ะเกปีดองสุโซ่ได้สกะลงที่เบอัฏฐปัญญะแท้ป่ะปีดองสุที่เดตะปีดองสุโซ่ยิใส่แท้มาบะโลตะบ้อปอกล่ะปีเรอะอะมายิโหสุท้าล่ะหมอบุล่ะหึ ဟမ်ဒီနေတွေအကုန်လုံးစုထားတာပြည်တော်စုလို့ပေါ်သလားပြီးရေဆို
อนาภิเตปีเรอสุทาเรโลปอราล่ะปีเรอสุทาล่ะดิอะสบาปิญญะเอกวยเอลุเปียวบากวยตมุหาปิญญะเมียนมาနိုင်ငံဒေတာပညာပေါ့တမေတာတမေတာလို့ပြောရင်ဥပါရာပေါ့နိုင်ငံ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  နိုင်ငံလို့ပြောရင်နိုင်ငံဆိုလဲအလုံးပေါင်းထားတာဟုတ်ဘူးလားဟာပဲလေတမူဟာပဲပေါ့ပြည်တော်စုတမေတာမြန်မာလို့ပြောပြီမြန်မာမြန်မာမြန်မာနိုင်ငံမြန်မာရဲ့နိုင်ငံရဲ့နှစ်ခုပေါင်းထားတာမြန်မာပါလေမြန်မာကဟဲမြန်မာဆိုတာဗာလေမြန်မာဆိုတာဘယ်လိုသဘောပေါက်လဲကြပြောကြပါဦး ไอ้หลูမျိုးบ่หลูမျိုးบ่อ๋อบ่ถูกล่ะမြန်မာหลูမျိုးဆိုရင်ဥပါဒါဘောမြန်မာလို့ပြောရင်ဘာတွေပေါင်းထားတာဟမ်မြန်မာဆိုတာเนี่ยဗမာဆိုတာเนี่ยတူလားတူပါဘူးလွတ်တော်တွေဘာတွေရောက်ကုန်มาဦးမဲဟုတ်ပြီတော့မြန်မာလို့ပြောရင်ကချင်ကယားကရင်ချင်ဗမာရှမ်းတို့တရွေ ပြည်တော်စုသားတိုင်းရင်သားတို့ဘာညာဆိုပြောလေဟုတ်လားမြန်မာဆိုတဲ့စကားလုံးဖွင့်ရင်ကချင်ကယားကရင်ချင်မြန်မာနိုင်ငံဟုတ်လားအဲ့ဒါကိုဘာခေါ်တာမြန်မာမြန်မာနိုင်ငံဟုတ်လားအဲ့ဒီနိုင်ငံမှာဘယ်သူအုပ်ချုပ်လဲဒါဆိုအခုဘာလို့သုံးလဲပြည်တော်စုတမေတာမြန်မာနိုင်ငံ အဲ့ဒါကိုနှစ်ဖြတ်ပဲဖြတ်မယ်ကဖြတ်ကြော့ဘယ်လိုဖြတ်မလဲပြည်တော်စုတမရတခုအော်မြန်မာနိုင်ငံကတခုဟုတ်လားအဖြတ်မှန်များမှလည်းဖြစ်လိမ့်မယ်နော်ဘယ်လိုဖြတ်မလဲပြည်တော်စုတမရမြန်မာနိုင်ငံပြည်တော်စုတမရက တကူနိုင်မြန်မာနိုင်ငံကတစ်ဖြက်ပြည်တော်စုတမရဟောပရမတ်အနေနဲ့ထေရှားမရှိမြန်မာနိုင်ငံကလည်းထေရှားဘာပြည့်ညက်အဲ့လိုတွေဖြတ်သွားတာပေါ့ဟုတ်ပြီဆေယာမဒေါ်ခင်လှတိဘယ်နှစ်ဖြတ်ဖြတ်ဆေယာဘယ်လိုဖြတ်ဆေယာမဒေါ်ကတစ်ဖြက်ဆေယာမကတစ်ဖြက် เสยามะแลมะชีดอคินลาติแลมะชีมะชีอาวิสสะมานะธรรมบิวหามะชีบิวหาก็มะชีรอเวสสะมานีนะอาวิสสะมานะลูปกโกลูก็แลมะชีปกโกก็แลมะชีอาวิสสะมานีนะ တင်တန်းကြောင့်တင်တန်းကြောင့်အဝိဇ္ဇာမာနေနာအဝိဇ္ဇာမာနေနာလူပုဂ္ဂိုလ်များဆိုင်ရာဓမ္မစာပေတင်တန်းကြောင့်ဆိုရင်လူပုဂ္ဂိုလ်များဆိုင်ရာကမရှိဓမ္မစာပေကြတော့ရှိဓမ္မရှိမယ်စာပေရမရှိနောက်ဆုံးတင်တန်းကြောင့်ကလည်းမရှိအဲ့ဒီလိုဆင့်သွားတဲ့စကလုံးနေဆင့်ဆင့်သွားတာပေါ့ဓမ္မမိတ်ဆွေများ ဓမ္မကရှိတယ်မိတ်ဆွေကမရှိဒါဆိုရင်ဝိဇ္ဇာမာနေနာအဝိဇ္ဇာမာနေနာရွှေတကုံဇေဒီတော်ရွှေတကုံကလည်းမရှိဇေဒီတော်ကလည်းမရှိအဝိဇ္ဇာမာနေနာအဝိဇ္ဇာမာနေနာအရှိဘေမုတ်အရှိဘေကလည်းမရှိမုတ်ကလည်းမရှိ မုခဆိုတာလာတာเนาะအရှိဘက်မုတ်ဆိုစားစရာမုတ်မဟုတ်ဘူးเนาะအရှိဘက်မုတ်ဆိုမုခဆိုအရှိဘက်ကလည်းမရှိမုခကလည်းမရှိဂျာတော့ရလဲဂျာတော့ရကလည်းမရှိလမ်းကလည်းဒါဆိုကျမတို့သုံးနေတာတွေကမရှိတာများလားမများဘူးလားများတယ်မင်္ဂလာအပေါင်းနဲ့လို့ပြောရင်မင်္ဂလာကရှိလားရှိလား မင်္ဂလာရှိလားမရှိပါဘူးမရှိဘူးတဲ့အဲ့ဒါကြောင့်စက်တွေမရှိတာတဲ့မင်္ဂလာဆိုတာပြောလိုက်ရင်မင်္ဂလာဆိုရင်ဘယ်လိုပုံပေါ်လဲ
ပုံပေါ်လို့မမြင်ရတာမင်္ဂလာဆိုတာတိုးတက်ကြီးပွားအကြည့်မြန်မှတ်သားမင္ဂလာမကောင်းပဲဖြစ်အကြည့်မြန်မှအတိပဲပေါ်လာဒရဝတ္ထုပေါ်လာဒါဆိုမင်္ဂလာရှိတယ်ဩအပေါင်းရှိပါမရှိဘူးဆိုတော့ဝိသမာနေနာအဝိသမာ 東西西卡沒西部。哎,你老妞拉的,你變多的面,塞不的對,啊,快到來了,是的,沒西部,好比喏,好啦,卡西了沒說,卡沒西。大家打啦,好的啦,誒,薩的片,不散。哎,不要,這麼多的給沒西啊,不散,沒西。都啊沒西,聽到拉背,來遊來,好比喏,這麼沒事,接觸的嘛的,那我不加也,這麼多變念打的,變逼打的,那我的白骨肉。